ညာသူမကြိုက်တဲ့အစားအစာတဲ့ကနန်းနှလုံးပါတဲ့ကနန်းနှလုံးနဲ့ပါနှလုံးငါငါဆိုကနန်းတစ်လုံးနဲ့ဖြစ်နေမှာနှလုံးเนาะအဲဒီဘက်ကလည်းမမှန်သေးဘူးဆိုပြီး page back ကလည်းမမှန်သေးဘူးပြီးတော့ညိုတိုင်းမုံ page back ကလည်းမမှန်သေးဘူးရှင့်တငင်းသေးဆိုသုံးလုံးဖြစ်သွားမယ်เนาะပြီးတော့ share တွေလည်းမပေါ်ဘူးเนาะဟုတ်တယ်เนาะ share မပေါ်ဘူးเนาะပုံမှားတာလေးဆိုပြီးတော့ cancel mail လေးပေးมาဖြစ်ပါတယ်ရှင်တထောင်တန်5ဦးအရင်ဆုံးပထမဦးဆုံးအနေနဲ့ဖောက်ပေးมาဖြစ်ပါတယ်ရှင်အသီးနှံတွေရပါเนาะအသားတွေရမဟုတ်ပါဘူးရှင်အသီးအနှံတွေကကဲမြ мян လေးလဲဟုတ်တယ်ဟုတ်တယ်အသီးအနှံတွေကအသီးနှံတွေအမကြိုက်တဲ့အစားအစာပေါ့เนาะကနန်းစကလုံးနှလုံးနဲ့ပါရှင်စကလုံးနှလုံးနဲ့အသီးအနှံတွေကမကြိုက်တဲ့အစားအစာလေးဖြစ်ပါတယ်ဟောရေနွေးလေးတိုက်ပါကဲအသားမဟုတ်ခင်ဗျာအသားမဟုတ်ပါဘူးအတီးအရွက်ထဲอ่ะဗောသူကအတီးအရွက်ထဲอ่ะရှင်အသားမဟုတ်ပါအောင်ရှင်ကိုရေလည်းမဟုတ်ဘူးရှင်စားစရာလည်းစားစရာတော့မဟုတ်ဘူးဗောဟောလीအသားတွေอ่ะမဟုတ်ဘူးเนาะအသားတွေอ่ะမဟုတ်ဘူးကဲဒါလေးလည်းပြလာမလှလို့အဲ့ဆိုအရန်လာတယ်ချစ်စရာလေဒီမှာကြည့်ပါလှလိုက်တာအဲ့ဒါလေးကလေရောင်မိုးလှုပ်လိုက်ပြန်သိမ့်လိုက်ရောင်မိုးလှုပ်လိုက်ပြန်သိမ့်လိုက်အဲ့ဒါလေးကအဲ့ဒီတော်တော်လားဟုတ်သူကဟောင်ကောင်းမှာခတ်ထားတာ invisible setting ပေါ့နော်သူကအဲ့လိုမျိုးဒီမှာကြည့်ပါမိုးကုတ်ပါခင်ဗျာမိုးကုတ်နီလာဟုတ်မိုးကုတ်နီလာလေးကိုလှလိုက်တာဖြစ်ဖြက်ကိုခါနေရပဲကြည့်ပါဒါလေးအရင်လာတယ်အရင်လာတယ်မိုးကုတ်မိုးကုတ်ကြောက်စစ်စစ်နီလာမိုးကုတ်နီလာကြောက်စစ်စစ်ဒီဟာလေးဈေးနှုန်းလေးက180လက်စွပ်လေးရဒီဟာလေးက380ပါရှင်သူကလေဒီမှာဝင်တဲ့ကြောက်ကိုခတ်တဲ့ခါနှစ်ဆပေးရတယ်အဲ့လိုမျိုးဘာလို့လဲဆိုတော့သူကအဲ့လိုမျိုးဒီလိုရှာထိုးခင်းတလို့ခင်းရတာပေါ့နော်အဲ့တော့ကြောက်ကိုပြန်သွေးချရတာအဲ့လိုမျိုးအဲ့ဆိုအရင်ကအရင်ကညီဖို့လဲလိုတယ်ကြောက်ကိုလဲပိုဝင်တာပေါ့နော်အဲ့လိုမျိုးအကြမလို့ဒါအရေးလေးကလည်းအရန်လာနေတာဒါလေးကတော့380ပါရှင်ဒါလေးကတော့380ပါအားလာတဲ့အရေးလေးကြည့်ပါဦးရရဆက်ဆက်လာအပြင်မှာလည်းအဲ့လိုဖိတ်ဖိတ်တောက်နေတာ380တဲ့ဟမ်ကြည့်ပေးနေတယ်ဖြစ်အဖြေကြည့်ပေးနေမမှန်နေမမှန်သေးတာအဖြေကြည့်ပေးနေတယ်ခင်ဗျာမမှန်သေးတာပါဟုတ်ဒီအားလေးကတော့350ပါရှင်။ဒါလေးအော်နော်ဖအံပါခင်ဗျာ။ဟမ်။ဖအံခရမ်းဆွဲဒါလေး။အော်ဖအံခရမ်းဆွဲပါရှင်။ဒါလေးကတော့ဖအံခရမ်းဆွဲဖြစ်ပါတယ်။ New Diamond Page Back ကဟိုအရင်မကြည့်ဘူးဆိုလို့ရှိရင်ဆိုဖြစ် Page Back ကိုလာပြီးတော့ဟိုကြည့်ပေးပါနော်။ဟုတ်။ကြည့်ချင်တာလေးရှိလို့ရှိရင်ရမင်းနဲ့ဟုတ်နာမည် copy လိုက်ပါပြီရှင်။ဆိုရင်အခုညမဝတ်ထားတာလေးကိုမိတ်ဆက်ပေးပြီးတော့အကိုနောက်တစ်စုံလဲလိုက်မယ်နော်ဟုတ်ကဲဒီညမဝတ်ထားတဲ့ဟာလေးကဒီစိန်ကျိုးလေးဆိုရင်3962တိန်းပါခင်ဗျာဒါလေးပေါ့နော်စိန်လုံးဝအတန့်နေဘယ်တုံးထားပါတယ်နော်သူလေးကဒီကျိုးပဲနော်လောက်ကမပါဘူးရှင်ဒီကျိုးလေးပဲ392တိန်း92တိန်းကို 5% ရှော့မယ်ဆိုတော့392တိန်းကို3.2ပါခင်ဗျာ3.2ပဲကြပါလေ392တိန်းနော်ဟုတ်好我媽是真為你接觸你愛進來了行382丁382丁嘛行勒高勒高個不老咧勒高咧個200無打不嘛咧298丁啊媽你媽你哦啊這樣嘛是這樣你啊298丁嘛行雞聖勒高個裡啊တော့298丁嘛行ဒီမှာပါစိန်အလုံးစည်းတွေပြောပြပေးပါအောင်ရှင်။သူကကြတော့အလုံးစည်း2မျိုးပါမှာပေါ့နော်။15အလုံးစည်းရယ်50စည်းရယ်ပါတယ်ခင်ဗျ။
55လုံးစီးကသူက 2.34 ပေါ့နော်52 point ပါတယ်အဲ50စီးက284 point ကို 3.5 clap ပါတယ်ရွှေက 29 grand ကျော်ပါပါတယ်ခင်ဗျ 29 grand ကျော်ဆိုတာတကြခွဲလောက်ပါတာပေါ့နော်ရွှေကတကြခွဲလောက်ပါတာပေါ့နော်အလုံးစီးက52 point က55လုံးစီး55လုံးစီး284 point က50စီး50စီးနော်ဟုတ်294 point က50စီးပါရှင်ဟုတ်ရွှေရကြတော့29 gram ကျော် 29 gram ကျော် 298 သိန်း298သိန်းကို 5% short မယ်ဆိုလို့ရှိရင်282သိန်းဒါလေးက282သိန်းဖြစ်ပါတယ်ရှင်ဒီဟာလေးကတော့စိန်လက်ကောက်ကလေးပါရွှေလဲတစ်ချက်သားတစ်ချက်ခွဲတစ်ချက်ခွဲသားအတင်ပေါ့နော်အတင်တစ်ချက်ခွဲသားအတင်ပါပါတယ်ဒါလေးက200 short ပြီးသားက282သိန်း short ပြီးသား282သိန်းဖြစ်ပါတယ်ရှင်ဟုတ်ဒါလေးကစိန်လက်ကောက်ကလေးပါရှင်းမပေါ်ဘူးစမိုင်းပေါ့နော်အရှိရတော့နာမည်ကမလည်းမသိဘူးနော်ဟုတ်ဟုတ်တယ်ဒီမှာလဲရဟောင်းကောင်ဘိတ်ဒီလားအာဒီမှာခတ်တာလဲရှိရဲ့ညီမလေးဒါလေးကတော့ဒီမှာခတ်တာခင်ဗျဟုတ်ဟုတ်သူကဟောင်းကောင်ဘိတ်ဒီရောပြီးတော့ grace တင်နဲ့ jesus အများကြီးတင်ပါတယ်ရှင်ဟောင်းကောင်ဘိတ်ဒီရောပြီးတော့ဒီမှာခတ်တာကိုပိုင်ပရိန်လည်းရှိတယ်နော်ရှိတယ်ခင်ဗျကိုပိုင်ပရိန်လည်းရှိတယ်ကိုပိုင်ပရိန်လည်းရှိပါတယ်ရှင်Jesus ပြပါစေ TV စုရေဒီဟာလေးကတော့282သိန်းနဲ့ရပါမယ်เนาะ 5% short ပြီးသားပါရှင် 5% short ပြီးသားပါပြီးတော့ဒီလိုမျိုးလीဟန်ချင်းကလေးတွေစိတ်ဟန်ချင်းကလေးတွေလည်းရှိပါတယ်ရှင်ဒါလေးကတော့စိတ်ဟန်ချင်းကလေးတွေပေါ့เนาะအမျိုးသားတွေဝတ်လို့လည်းရပါတယ်နှစ်ထောင်ဩဒီဟာလားနှစ်ထောင်မင်းက तू อ่ะလीသူကအပေါ်နဲ့အောက်ကနှစ်ဆင့်ပေါ့เนาะအပေါ်ကိုတီးတန့်လဲဝတ်လို့ရတယ်အောက်ကအတွဲလေးကိုလည်းตวยပြီးတော့ဝတ်လက်မှာဝတ်ထားတဲ့စိတ်နှဆုလေးကတော့ဘယ်တော့လဲပြဒီဟာလေးကတော့180ဟုတ်တယ်ဥပါလက်ဆုဝတ်ထားတယ်ဟုတ်တယ်ခရမ်းဆွဲနှက်ကစီတဲ့ဟုတ်ခရမ်းဆွဲနှက်ကစီကခုနကဆိုပြီးပြလိုက်တဲ့ဟာလေးကိုပြောတာเนาะခရမ်းဆွဲနှက်ကစီလေးကခရမ်းဆွဲနှက်ကလေးကတခြားဟာလေးရှိပြပြုံเนาะဘလောက်လေးတွေကကြည့်ချင်လဲဆိုတော့ဆိုပြီးပြောပြပါเนาะဟုတ်တယ်လက်ဆုလေးလက်ဆုကဘလောက်လဲဆိုတော့ဒီကဘလောက်လဲဒါလေးက188သိန်းဒီလက်ဆုကလေးကတော့လုံးဝအခြေလက်ဆုပါเนาะ188သိန်းဒီထိတ်ကဟာတည့်ရရှိလားငါမှုကိုက်ခင်ဗျငါမှုကိုက်ငါမှုကိုက်เนาะဒီရှိကmiddle finger less ဘလောက်လဲဗျာ။ဩဒါမျိုးမြင့်တော့ဒါပြောတာ။ဟုတ်။ဒါလေးက1920။ဒီဟာလေးကတော့1920ပါရှင်။ဘယ်ရထောက်တာဆက်။ဟမ်။ဒီရှင်ကခုနကနှဆွဲဇီးလေးပြောပြပါဦး။အာဟုတ်ကဲ့ရှင်။ခုနကနှဆွဲ။ဒီနှဆွဲကိုပြောတာလားရှင်။ဟုတ်။အမောက်ဘူးခရမ်းဆွဲလေးကိုပြောတာလား။ခရမ်းဆွဲလေးက50။ဒီခရမ်းဆွဲလေးကိုပြောတာဆိုလို့ရှင်ခရမ်းဆွဲလေးက50။50ကို 5% short ပြီးတော့အခု58သိန်းခွဲဒီခရမ်းဆွဲလေးကကြောက်58သိန်းခွဲပါရှင်ကြောက်ရေရမ်းလာတယ်เนาะ58သိန်းခွဲပါစိန်ကဘယ်လောက်ပါလဲသူကစိန်က52.11 carat ဖြစ်ပါတယ် 1.11 carat ဖြစ်ပါတယ်ရှင်58သိန်းခွဲနဲ့ရပါမယ်ရှင်58သိန်းခွဲနဲ့ရပါမယ်ရှင်ဒါလေးက58သိန်းခွဲနဲ့ရပါမယ်စိန်ပွင့်ကဘယ်နှပွင့်ပါလဲဆိုလို့ရှင်52ပွင့်ပါပါတယ် 1.11 carat ပါပါတယ်ရှင်ရွှေကကြတော့ 6.61 gram ပါပါတယ်ရှင် 6.61 gram ဆိုရင်6ပဲကျော်ပေါ့6ပဲကျော်ပါပါတယ်เนาะဒါလေးကရွှေက6ပဲကျော်ပေါ့ပါပါတယ်စင်က52ပွင့်ကျော်ပါပါတယ်ရှင်ဒီဟာလေးကအရင်အရန်လာပါတယ်ရှင်ဒီအရေလေးကအရန်လာမိုးကုတ်တဘာဝဖအံတဘာဝပါရှင်ဒီဟာလေးကထဲနေတာပဲဒီလိုမျိုးလေးလीခရမ်းဆွဲ29နှစ်ခတ်ပေါ့နော်58သိန်းနဲ့ 5% short ပြီး58သိန်းနဲ့ရပါမယ်ရှင်58သိန်းခွဲပါဒီနဂတ်ကလေးကတော်တော်လေးလာပါတယ်ရှင်58သိန်းခွဲโอเคโอเคမကပ်ဘူးခင်ဗျဝေးဝေးလေးပဲနေမယ်เนาะဒီဟာလေးကတော့ဒီလက်စုပ်ကလေးကဘယ်နှရက်ဒီရှိလဲအဲ तू က 4.1 4.1 4ရက်ဒီခွဲလှလိုက်တာဒီမှာကြည့်4ရက်ဒီခွဲဒီလက်စုပ်color လေးက k color ပါခင်ဗျာ color လေးက k color ပါရှင် k color ကို 4.1 ယတီ 4.1 ယတီဖြစ်ပါ correct correct 4.1 correct correct ယတီနဲ့တွေ့ယတီနဲ့တွေ့တယ်ဆိုရင် तू 4တီခွဲဖြစ်တော့မှာ4ယတီခွဲဒါလေးကမအေးအေးတင်းက
อ๋อแชร์ปอล่ะแชร์ปอเลยแชร์ปอเลยสิดา4อ่ะตีกวยဖြစ်ပါတယ်စိမ့်ရလုံးဝခန့်ထင်เนาะလေးသွားမယ်ပြာလေးอ่ะ4อ่ะตีกวยဖြစ်ပါတယ်ရှင်3920ပါ1920ပါရှင်3920ပါဒီတလုံးနဲ့နဲ့ပြီးနေပြီเนาะပြီးပြီอ่ะဒီတလုံးနဲ့နဲ့စိမ့်อ่ะပြီးနေပြီလော့ကက်ကလေးကဘလောက်လဲပြပြပါဦးရှင်တဲ့လော့ကက်လေးဆိုရင်လဲအဲ့လိုပဲ तू อ่ะအလဲမှာ तू อ่ะ 2.9 ကိုထည့်ထားတာ3ရက်တီကျော်ပေါ့เนาะအဲ့ဒါလေက 5,200 ဆိုတော့လော့ကက်ကလေးကဒီလိုမျိုးလေးလည်းရှိတယ်เนาะအမျိုးမျိုးအစားအစားရှိရဲ့ရှင်ဘလောက်တန်လေးတွေကကြည့်ကြင်လဲဆိုတာလဲပြောပြီးเนาะ 1,920 လော့ကက်ကသိန်း1,920 ဒါလေးကဒီလော့ကက်က1,920ပေါ့ तू อ่ะအလဲအလုံးကအကြီးကြီးပဲ3ရက်တီလုံးနဲ့3ရက်တီပါရှင်ဒီအလေအလုံးက3ရက်ဒီပါเนาะဒီအလေအလုံးလေးက3ရက်ဒီပါပြီးတော့ဘေးနားမှာပတ်ထားတဲ့စိမ်ပွင့်နေတဲ့အများကြီးရှိရဲ့ဟုတ်တယ်ဒီဒီမှာပါလားမသိဘူးပါတယ်အလုံးကြီးမဟုတ်ဒီမှာတော့အသေးပေါ့เนาะဒီမှာတော့အလုံးအသေးဒီမှာအလေမှာအလုံးကြီးတစ်လုံးပါတယ်အဲ့ဒါစိတ်တစ်လုံးနဲ့3ရက်ဒီပါပါတယ်ရှင်ကာလာ J ကာလာ J ကာလာ GIA certificate ပါတယ် GIA certificate ပါတယ်ဒီဟာလေးက3,920 3,920ဖြစ်ပါတယ်ဒီလိုမျိုး52သိန်းတန်လေးလည်းရှိတယ်ရှင်ဒါလေးရတော့52သိန်းပါရှင်ဒါလေးတွေရတော့ဈေးပေါ်ရတာလေးပေါ့နော်ဟုတ်ဒါလေးတွေရတော့ဈေးတင်းတဲ့နာလေးပြပေးမယ်နော်ဒါလေးရတော့85သိန်းပါရှင်85သိန်းခွဲဟုတ်တယ်စိမ်တွေကဖြူဖွေးပြီးဒီဇိုင်းတွေအရန်မိုက်တယ်နော်ဒါလေးက85သိန်းခွဲဒါလေးက85သိန်းခွဲပါရှင့်85သိန်းခွဲပါကြည့်ချင်တာလေးတွေဘလောက်တန်လေးတွေကကြည့်ချင်လဲဆိုတာပြောပြီးနော်အဲ့အမှဆိုပြီးပြပေးလို့ရမှာဆိုတော့လေဘလောက်တန်လေးတွေကကြည့်ချင်လဲဆိုတာပြောပြီးအစားအစာရှိပါတယ်ဒါလေးကပြောပြီးပါတယ်อ๋อ2ทิ้งวิ่งจนไม่ရှိသေးဘူးရှင်ဒီဟာလေးကကြတော့ဒီဟာလေးကကြတော့52ทิ้งเนี่ย8000บาทရှင်52ทิ้งเนี่ย8000บาทဒါလေးက52ทิ้งเนี่ย8000บาทရှင်ရှဲမပေါ်ဘူးရှင်မောင်တန်ကရှဲမပေါ်ဘူးဒီလိုမျိုး52ทิ้ง8000ဆိုရင် 5% ရှော့ရင်ဘယ်လားလောက်ရှိလဲ50ပေါ့ညီမလေးချစ်စရာလေးဒီမှာဗရမ ्या အလုံးလေးဒါလေးက15သိန်း15သိန်း4000ဒီမှာဗရမ ्या အလုံးလေးရှိရယ်ဒီဟာလေးက15သိန်း4000ပါရှင်ဒါလေးကဗရမ ्या အလုံးလေးတက်လုံးနဲ့ဒီမှာငကတ်ကလေးကလည်းဒီလိုအလုံးလေးချစ်စရာလေးဒါလေးကဘယ်လောက်လဲဆို68သိန်း5000 5000 तू ကတော့နှစ်ခုပေါင်းကို68သိန်း5000เนาะတက်လုံးလုံးပါနှစ်ခုပေါင်းကို68သိန်းနဲ့5000တလုံးလုံးပါတယ်ဗရမ ्या ကတလုံးလုံးပါတယ်เนาะ68သိန်းနဲ့5000ပါရှင်ဒါကဒီဟာကကြတော့15သိန်းနဲ့4000ဒီတလုံးနဲ့ပေါ့เนาะခုနဟာတော့5သိန်းတန်လေးနဲ့ကပ်ပြပေးပါတယ်ရှိလားဩဘယ်လောက်ကနေစပြီးတော့ရှိလဲ10ကျော်လောက်ပဲ10သိန်းကျော်လောက်ကိုရှိပါတယ်ရှင်10သိန်းကျော်လောက်ထဲညီမလေးကဘယ်ဟာလေးကြည့်ချင်တာလဲလော့ကက်ထဲကကြည့်ချင်တာလား5သိန်းကျော်လောက်ကရှိလောက်ဒါလေးအောင်12သိန်း6000 10လုံးစီးလေးဒါလေးက12သိန်း6000ပါရှင်။ तू ကတော့10လုံးစီးလေးပါ။12သိန်းနဲ့6000ပါရှင်။10သိန်းကျော်လောက်ကလေးကဆိုပြီးအခုပြပေးနေရလေးကညီမလေးမေချူဝေလား။ဒီဟာလေးက12သိန်းနဲ့6000ပါရှင်ညီမလေး။12သိန်း6000က 5% ရှော့တော့17သိန်းနဲ့9000 17သိန်း9000ပါနော်။17သိန်း9000ဒီဟာလေးက17သိန်း9000နဲ့ရပါမယ်ရှင်ဒီငကတ်ကလေးကတော့17သိန်း9000နဲ့ရပါမယ် तू က12သိန်း6000ကို 5% ရှော့တော့17သိန်း9000နဲ့ရပါမယ်ရှင်တထက်ရေရှဲမပေါ်ဘူးခင်ဗျာဒီဟာလေးကတော့ तू က15သိန်း4000ပါရှင်ဒါလေးကပန်းပွင့်ပုံလေးပါ15သိန်း4000ပါရှင်15သိန်း4000ကို14သိန်း6000နဲ့ရပါမယ်14သိန်း6000နဲ့ရပါမယ်ရှင်ရှိုးလေးက390နဲ့2သိန်းပါခင်ဗျာဟို 5% ရှော့ပြီးရင်390နဲ့2သိန်းပါမဆာကြီးခိုင်းရင်ဟုတ် 5% ရှော့ပြီးကို390နဲ့2သိန်းပါရှင်လော့ကက်မပါပါဘူးเนาะဒီကြိုးကြီးပဲပြောတာပါရှင်ဒါလေးကတော့15သိန်း4000ဖြစ်ပါတယ်นี่พี่รอ30ก็เวลา30จะยาวอย่างงี้อ๋อโอเคครับเนี่ยเราก็จะรออะคูอเปลี่ยนอ่ะสั่งแท้ลีเดี๋ยวไม่เหวไปได้ป่าวครับเนี่ยหอบ
ကျိုးလေးလေးလဲလိုက်ဟုတ်လဲလိုက်မယ်เนาะဒီဟာလေးကတော့15သိန်း4000ဖြစ်ပါတယ်ရှင်15သိန်း4000ဒါလေးတွေတန်တန်လေးတွေရမယ်ပြီးတော့ဒီလိုမျိုးဘတ်ဆက်ချီဘတ်ဆက်ချီဒီဇိုင်းလေးတွေလည်းရှိတယ်เนาะပြပေးမယ်ဒါလေးကတော့ဘတ်ဆက်ချီဒီဇိုင်းလေးတွေဖြစ်ပါတယ်ရှင်ဒီလိုမျိုးလေးတွေလည်းရှိပါတယ်ဒါလေးကဘယ်လောက်လဲဆိုလို့ရှိရင်ချာဝတ်ဆက်သိန်းနဲ့ပြပါလားချာဝတ်ဆက်သိန်းနဲ့လက်စွပ်ကလေးပြပေးပါတယ်ချာဝတ်တဲ့ဒါလေးက36သိန်းနဲ့2000ပါရှင်36သိန်းနဲ့36သိန်းနဲ့2000ပါရှင် 1.5 carat လားတဲ့ဘာပြောရလဲဟာလည်းမသိဘူးเนาะဦးစောစောဦးရေဘယ်ဟာလေးလဲခင်ဗျာ 1.5 carat ကဟုတ်တယ်မျက်လုံးလေးရဲနေရအဖျားနည်းနည်းတက်နေတက်နေပြီလားတက်နေတက်နေအာမနာနဲ့တော့ညီမလေးဒီဟာလေးကဘယ်လောက်လဲဆိုတော့36သိန်းနဲ့2000သူဘာပြောရလဲ 1.5 carat 1.5 carat ကညီမလေးဝတ်ထားတာတော့ 1.5 carat မဟုတ်ခင်ဗျာ 4.17 carat ပါဒါလေးက 4.1 GIA 1.5 carat ရှိပါတယ်ဟုတ်ဘလုံးဟိုမှာဒါလေးဆို 1.64 ဗောနော်ဘယ်ရောက်သွားပြီလဲဒီမှာညီမလေးဒါလားဒါလေးက 1.64 GIA ပါခင်ဗျာဒါလေးက GIA ပါရှင်ဦးစောစောဦးဒါလေးက GIA ပါ 1.64 ပါရှင်မခင်ခင်ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီဟာလေးက 1.64 ပါ 1.64 carat ပါရှင်သူလေးရဈေးလေးကဘယ်လောက်လဲဆိုတော့480ပါရှင်သူကဘယ်နဲ့ရတီ1.64 ဆိုတရတီ28ပြီဒါတရတီ28ပြီ28ပြီနှစ်ရတီပြီပေါ့နည်းနည်းလို့ပေါ့နော်နှစ်ရတီပြီပေါ့နည်းနည်းလေးလို့တာပေါ့နော်နှစ်ရတီပြီပေါ့နည်းနည်းလေးလို့ပါရှင်စိန်ကလုံးဝအဖြူအသက်ပါရှင်ဟုတ်အဲသူလည်း certificate ပါတယ် GIA certificate ပါတယ် GIA ပါပါတယ်ရှင်480ကို446 446သိန်းနဲ့ရပါမယ်ရှင်ဦးစောစောဦး446သိန်းနဲ့ရပါမယ်ရှင်ဦးစောဦးကျေးဇူးအများကြီးတင်ပါတယ်ရှင်ကိုသူရေကြီးကျေးဇူးအများကြီးတင်ပါတယ်ရှင်ခုန10သိန်းနဲ့မီးရင်ကြီးလေး446သိန်းပါရှင်10သိန်းကျော်10သိန်းပတ်ချလဲတော့မရှိဘူးခင်ဗျာအနည်းဆုံး15သိန်းဝန်းကျင်နေတော့ဆရှိပါတယ်ဟုတ်လက်စွပ်လားလက်စွပ်လေးဒီလိုလေးတွေရှိတယ်ပေါ့နော်ဒီမှာပါရှင်ဒီမှာကဒါဘလောက်လဲဆိုတော့အမျိုးသားဝတ်ထည်ရပေါ့နော်18သိန်း6000ပါရှင်ဒါလေးကအမျိုးသားဝတ်ထည်ကပါ18သိန်း6000ကို18သိန်းခွဲနဲ့ရပါမယ်ရှင်18သိန်း6000ကို18သိန်းခွဲနဲ့ရပါမယ်ဒါအမျိုးသားဝတ်ကြားဝတ်10သိန်းကျော်လေးကပြခိုင်းလို့ပါရှင်ဒါလေးကဘလောက်လဲဆိုတော့အတူတူပဲရှင်ဒါလေးလည်း18သိန်းခွဲနဲ့ရပါမယ်စိန်တလုံးနဲ့ပေါ့နော်စိန်တပွင့်ရယ်ပြီးတော့ဒီဘက်ကရွှေနဲ့ပလက်တီနမ်နဲ့လိုမျိုးလေးလုပ်ထားတာပါစိန်တပွင့်ရယ်သူက18သိန်း6000နဲ့ရပါမယ်ရှင့်18သိန်း6000နဲ့ရပါမယ်18သိန်းခွဲနဲ့ရပါအောင်18သိန်းခွဲနဲ့ရပါမယ်နော်ဒါကတော့ကပယ်ရင်းလေးကြီးလည်းလုပ်လို့ရတယ်နော်ကပယ်ရင်းလေးကြီးလည်းလုပ်လို့ရတယ်18သိန်းခွဲနဲ့ရပါမယ်ရှင့်တခွင်းကိုလေတခွင်းကို18သိန်းခွဲနဲ့ရပါမယ်ရှင့်ဒီလက်စွပ်ကလေးကတော့အရင်လှတယ်ရှင်သူကတော့တရက်နှစ်ရက်တီနီးပါးပါမယ်နော်သူကတော့နှစ်ရက်တီနီးပါးပါပါမယ်ရှင်နှစ်ရက်တီနီးပါးကို3,480ကိုလျှော့တော့446သိန်းလားမသိဘူးနော်ဟုတ်သူကမင်းနေတာလေ VPS 1 on ဘာလဲမသိဘူး G ကို VPS 1လိုချင်တာနော်ဟုတ်ဟုတ်ဆိုပြီးစကားပြောတာကြားရလားရှင်ဆိုပြီးနည်းနည်းလေးအကုန်နေလို့ဟိုနည်းနည်းလေးမကြားရဘူးဆိုလို့ရှင်လေနည်းနည်းလေးကျဲပြီးနားထောင်ပြီးနော်ဦးစောစောဦးရေ14,550ကြာပါမယ်ခင်ဗျာ JVVS1 ဆိုရင်လေဘာလဲဒီသူက JVVS1 ကို 1.5 carat မေးထား VVS1 ဆိုတော့14,550ကြာတယ်အဲ့ဒီပွင့်လေးကပေးထားတယ်မဟုတ်ဘူးသူမေးထားလေးဖြစ်ပြီးတော့14,550ဟုတ်ကီကာလာတွေက VVS ရှိလားတဲ့ကီကာလာတွေဘာ site ပါလဲခင်ဗျာဒိုမီနီဇော
ကီကာလာလေးက VVS လက်ကလေးအကိတ်ကလေးကဘယ်လောက်လဲ။ဩအရန်လာအဲ့ဒါလေးကလေဘယ်လောက်လဲဆို1920ပါရှင်ထက်ရေ။ဒါလေးက1920ပါရှင်။သူကတော့လေ၄ရက်တီကျော်တယ်နော်၄ရက်တီခွဲ၄ရက်တီခွဲ၄ရက်တီခွဲကိုအရန်လာတယ် certificate လည်းပါနော်ပါရခင်ဗျ HRD ပါဟုတ်ဒါလေးက1920ပါရှင်1920ကိုဘယ်လောက်နဲ့ပြလိုက်ကြလဲမမစရှင်မလျှော့ရသေးဘူးတတတတ1824သိန်းဒါလေးက1824သိန်းပါရှင်ဒါလေးကတော့၄ရက်တီကျော်တဲ့လက်စွပ်ပါ၄ရက်တီကျော်တဲ့လက်စွပ်ပါ1824သိန်း1824သိန်းနဲ့ရပါမယ်ရှင်။တော်တော့လုံးဝအကိတ်ကြီးပါနော်။ဒါလေးဆိုရင်တော့နှစ်ရက်ကြီးနီးပါးရှိရနော်။တူကတော့နှစ်ရက်ကြီးနီးပါး။ဒါလေးက BBS ရှိတာ။ size ကဘာ size လဲ။ဒါလေးကတော့480 5% မလျှော့ပါသေးဘူး480 5% လျှော့ပြီးပြီဆို446သိန်းနဲ့ရပါမယ်ရှင်။မမချဲပေါ်လားတဲ့။မောင်တန့်ရင်မပေါ်ခင်ဗျာ။ကေကာလာလေးက BBS ရှိလားတဲ့ဆိုတာ။ရှိတယ်ကေကာလာ BBS ကဘာလေးလိုချင်ပါလဲခင်ဗျာ။ဟုတ်ဟောထားတဲ့ဂျိုလီကသူက1480เนาะဒါလေးအရန်လာတာပဲ1480ပါရှင်သူကတော့စိန်နဲ့နီလာနဲ့เนาะလေးလှလိုက်တာကတော့ဟုတ် size လေးပြပြပေးပါရှင်နော် wood wood တုံးဟုတ်လားဟာ size လေးပြောပေးပါရှင်ဘယ်ဘယ်ဟာလေးကိုပြောရလဲရှင်ကီကာလာလေးကဘယ်လောက်အချာကမြမရဲ့အော်ဟုတ်ငကက်ကလေးကဒါဘယ်လောက်လဲ394သိန်းတရားလေးက394သိန်း394သိန်းတရားဒီကိုက်ခေခါလာခေခါလာရှိရေကိုမနကက်လာတပွင့်မခင်ခင်ကျေးဇူးအများကြီးတင်ပါတယ်ရှင်ရှိတယ်နော်ကေခါလာ။အော်ကျွန်တော်ကဆိုပြလေမင်းသမီးစားလောက်ခါစားမော်ဒယ်လုပ်ပေးခဲ့ဘူးတဲ့ KTM တောက်ရည်တန်ရဲ့တူပါခင်ဗျာ။ဟုတ်လားရှင်။ကြာပြီနော်။ကြာပြီအဲ့ဒါမမေ့ရဲ့တငယ်ချင်း